ပရိသတ်များအနေနဲ့စိတ်ဝင်စားစရာကောင်းတဲ့ပွဲခမ်းနားမြင်ကွင်းလေးတစ်ခုကိုမြင်တွေ့ခဲ့ရတာပဲဖြစ်ပါတယ်ခင်ဗျနောက်ထပ်စိတ်ဝင်စားဖို့ကောင်းတဲ့ပွဲကိုလည်းဒါကိုစောကြီးကတူတော်တာဆိုဆက်ပြီးပြောပြပါလိမ့်မယ်ဗျာဟုတ်ကဲ့ပါဒီတစ်ခေါက်ကဆိုလို့ရှိရင်လည်းဒါမြန်မာနိုင်ငံဂီတနေ့အထိမ်းမှတ်ကျင်းပပြုလုပ်တဲ့အခမ်းအနားပဲဖြစ်ပါတယ်အခမ်းအနားတော့မဟုတ်ဘူးเนาะဒီဟာကတော့ဒါပွဲကျင်းပပြုလုပ်တဲ့မြင်ကွင်းတွေကိုပရိသတ်တွေအားလုံးတွေ့မြင်ရမှာပါ။အဲတော့ဆိုလို့ရှိရင်ကျွန်တော်တို့ဒီမြန်မာနိုင်ငံဂီတနေ့အတွက်လှုပ်ရှားမှုတစ်ခုလို့ပြောလို့ရတာပါ။ဟုတ်ပါတယ်ဗျာ။မြန်မာနိုင်ငံဂီတနေ့ကိုဒါသတ်မှတ်ခဲ့တာဆိုလို့ရှိရင်ဒါတိတ်တော့မကြသေးဘူးဗျာ။ကြသေးဘူးဆိုဟိုပေမဲ့လို့ဒီနေ့ရောက်ရှိလာတဲ့အခါတိုင်းမှာဆိုလို့ရှိရင်ဒါမြန်မာနိုင်ငံဂီတအစည်းအရုံးကနေမှာဒီဂီတအစည်းအရုံးအခွဲတွေနေရာတိုင်းမှာကိုဒီပွဲအခမ်းအနားကိုဒါဂုဏ်ပြုတဲ့အနေနဲ့အမှတ်တရအစီအစဉ်တွေကျင်းပပြုလုပ်ကြပါတယ်။အမတ်တရားစီစဉ်ကြမှာပြလို့ခဲ့ဒီတော့ကိုစောကြီးသွားထားတဲ့ဒီပွဲမှာဆိုရင်ရောဘယ်လိုမျိုးလေးတွေလောက်ခဲ့လဲပြောပြပြဟုတ်ကဲ့ပါဒါကျွန်တော်သွားထားတာကတော့ဒါမြောင်းတခုမှရှိတဲ့မြန်မာနိုင်ငံဂီတအစီအရုံးပေါ့နော်အဲ့ဒီကိုသွားရောက်ခဲ့တယ်အဲ့မှာတော့ဒါမြန်မာတန်စင်ကသူတွေများတယ်ဗျမြန်မာတန်ကိုကြိုက်နှစ်သက်ကြတဲ့သူတွေပြီးတော့မြန်မာတန်အစိုးရကြီးတွေအများပြားအဲ့နေရာကိုလာရောက်ကြတယ်လာရောက်ကြပြီးတော့သူတို့ရဲ့အနေနဲ့ဒါအားလုံးပဲတွေ့ဆုံပြီးတော့ဒါမြန်မာနိုင်ငံဂီတအစီအရုံးကဒါဥက္ကဋ္ဌတွေကလည်းသူတို့ရဲ့အနေနဲ့ဒီအခမ်းအနားကြီးပေါ်ပေါက်လာတဲ့အပေါ်ဝန်သားဂုဏ်ယူတဲ့အကြောင်းတွေကိုပြောပြကြတယ်ပြီးတော့ဒါတခြင်းတွေလည်းသိဆိုကြရတယ်ဗျမြန်မာတန်စင်လေးနဲ့တော့တွေ့ဆုံခဲ့ရတာပေါ့။အော်ဒါဆိုလို့ရှိရင်ကိုစောကြီးကြိုက်ရော။ဟုတ်ကဲ့ပါ။ဟုတ်ပါတယ်လေးတွေကလည်းဒါဘာပဲပြောတကယ်ကိုမယူဘဲနဲ့ဖြစ်တယ်။နဝင်ပြန်ဖြစ်တယ်။ဟုတ်ပါတယ်။ဒီတော့ကျွန်တော်တို့ဒီမြန်မာဂီတနေ့အတွက်ကျင်းပပြုလုပ်ခဲ့တဲ့ဂေါမြူချိုဆိုရဲ့အမှတ်တရအစီအစဉ်တွေဘယ်လိုမျိုးလုပ်ခဲ့လဲဆိုတော့လည်းပရိသတ်များအတွက်တင်ဆက်ပေးပါရစေခင်ဗျာ။ကတော့မြမဂီတနေနဲ့ပတ်သက်လို့ကျင်းပတာ၄နှစ်ရှိပါပြီ။အဲ့တော့မြမဂီတနေဘာကြောင့်ပေါ်လဲလို့ပြန်ပြောရရင်တော့ဥရောပနိုင်ငံမှာနိုင်ငံတော်ရဲ့နေအကြီးများဆိုအများကြီးရှိပါတယ်။ဒီနေ့ကတော့မြမနိုင်ငံမှာရှိတဲ့နိုင်ငံတော်တချင်းရဲ့မြပြားခံရနေကိုကျွန်တော်သွားပြီးတော့သွားတွေ့ပါတယ်။အဲ့တော့တောင်းကိုက36ခုနှစ်မှာကျင်းပတဲ့ဒုတိယကျင်းဒုဗမာစီဝင်ကြီးလာကမှာဒီတချင်းကိုမြမဂီတနေအဖြစ်နဲ့သတ်မှတ်ခဲ့တဲ့နေ့တစ်နေ့ဖြစ်ပါတယ်။ဒါကြောင့်ဒီနေ့ကိုကျွန်တော်မြမဂီတနေအဖြစ်နဲ့ဒီသမားတွေဂုံယူနိုင်စရာကောင်းတဲ့နေ့ကိုယူပါတယ်။ဘာပဲပြောပြောနေချက်စန့်ကျင်မျိုးသားလွတ်မြောက်ရေးတိုက်ပွဲတွေအဆက်ဆက်ကတော်လိုင်းကောင်းစီကနေဒီနေ့အထိခစ်တွေဘလောက်ပြောင်းပြောင်းဂီတာသမားတွေဟာစူးစူးစီညီညွတ်နဲ့တိုင်းပြည်အတွက်အလုပ်ချင်းပြုစုကြတဲ့အစဉ်လာတွေရှိပါတယ်။ဒီအစဉ်လာကောင်းတွေကိုထိန်းသိမ်းနေဒီနေ့နိုင်ငံတော်ကအားနဲ့အင်းနဲ့တိစောက်နေတဲ့ဒီနေ့နိုင်ငံတော်အစိုးရအသစ်လက်ထက်မှာလဲကျွန်တော်တို့ဂီတာသမားတွေစုစည်းပြီးတော့ဒီဂီတာနေ့မှာဒိတ်တံပြင်းနဲ့ပါဝင်ရောက်ကျွန်တော်တို့ဆုံးပြပြီးတနင်္ဂနွေလို120ကျော်ပြုလို့ကျင်းပနေခြင်းဖြစ်ပါတယ်။ဘူးလို့ပေါ့နော်အန်တီတို့ဒီဂီတာနေလေးကိုမှတ်မှတ်ရရလေးဖြစ်အောင်ကိုနှစ်တိုင်းလဲစူးစမ်းပြီးလုပ်မှာပါနောက်ကို့အဖွဲသားလေးအန်တီကတေးသစ္စာမုံအဖွဲဆိုပြီးတော့လေဟိုဖြော်ပြေးရေးအဖွဲလေးလုပ်ထားတယ်ပေါ့နော်နေဒီပါဒီကြိုင်လဲသွားတယ်ပေါ့နော်ခွန်ကြီးပူဇော်ပွဲတွေပြိုင်လဲတကယ်ဟိုမရှိတဲ့နေရာတွေကြိုင်လဲ free ပေါ့အဲ့လိုလေးတွေပေါ့ကို့အဖွဲသားတွေရဲ့နောက်ဒီကို့ကန်ဝင်အမတို့ဘာတို့ ਨੇ ပေါ့နော်အဲ့လိုလေးတွေသွားတယ်အဲ့ဒီလိုသွားနေရလဲကအကျဉ်တ်တယ်ပျော်တယ်အဲ့ဒီတော့ဒီဂီတာနေကိုပေါ့လေအမြဲမှတ်မှတ်ရရဖြစ်အောင်နှစ်တိုင်းကိုစူးစမ်းပြီးလုပ်မယ်လို့နော်အလေးကကန်စားကြရတော့အတိုင်းမသိဝင်သားပါတယ်အန်ဒီတို့ဂီတနေဆိုတာဖြစ်တင်တာလဲကြာပါပြီအခုလိုဂီတနေကိုဖြစ်ဖြစ်မြောဖြစ်လာဘူးအန်ဒီရန်ဝင်သားလဲနောက်ပြီးတော့ဂျင်းနတ်အရာစရာကောင်းပါတယ်အခုလိုသူအာဂျိုမန်တဲ့နဲ့လေအခုလိုအဖက်ဖက်ကပေါ့လေပေါ်စတီရီယိုဘက်ကရောအန်ဒီတို့မြန်မာမှုဘက်ကရောအခုလိုစီးယုံနဲ့ပေါ့အခုလိုဂီတစီယုံကြီးအောင်မြင်လာတော့အန်ရန်ဝင်သားပါတယ်โอเคဒီတော့ပရိသတ်တွေနေနဲ့မြန်မာနိုင်ငံဂီတနေအတွက်လှုပ်ရှားမှုလေးတွေကိုမြင်တွေ့ခဲ့ရတာပဲဖြစ်ပါတယ်ခင်ဗျဒီတော့ပရိသတ်တွေကိုကျွန်တော်ပွဲတွေပဲတော့ရှောင်မပြောချင်တော့ဘူးဘာဖြစ်လို့ဆိုတော့ဂျားထဲမှာပရိသတ်တွေစိတ်ဝင်စားတဲ့ခန္ဓာလေးတစ်ခုထပ်ပြီးတော့ထည့်သွင်းပေးခြင်းတယ်ခင်ဗျဒါဆိုရင်ဘယ်ခန္ဓာလဲပြောပြပေးပါဦးဗျာပရိသတ်တွေအများနဲ့မျှော်လင့်ဆောင်စားနေကြတယ်အနုပညာရှင်တွေရဲ့လက်တလုံးအနုပညာလှုပ်ရှားမှုတွေကိုအများနဲ့သိရမယ်သူတို့ဘာလုပ်နေလဲဆိုတဲ့ခန္ဓာကိုဆက်ပြီးတော့ကြည့်ရှုခံစားပေးပါဦးခင်ဗျ
မြမလက်တော်အနေနဲ့ဆိုရင်ဒီဗီဒီယိုညာလေးရိုက်ထားရှိရဲ့နောက်ထပ်ရိုက်ဖို့လည်းရှိရဲ့ဖိုတိုကွန်မရှယ်လေးအခုရပိုင်းရိုက်ဖြစ်နေရဲ့ပြီးတော့ကြာဒီမဂ္ဂဇင်းကပါပေါ့နော်ဒီ channel တွေအတွက်ကပုံမှန်ရိုက်ဖြစ်နေပါတယ်မဟုတ်ကဲ့ဝမ်လေးအခုလက်တော်တော့ဟိုပါပေါ့နော်ဟိုတပုံနေရိုက်ဖြစ်နေရဲ့နောက်ပြီးတော့အိမ်မှာတော့ဒုတိယဟိုတော့ဒုတိယအခွေထွက်ဖို့အတွက်ဝမ်လေးတချင်းနေစုနေရဲ့ပေါ့ဒီလောက်ပါပဲဟုတ်ဟုတ်ကဲ့ပါရှင်ဆူရပြီးရဲ့နောက်ပိုင်းမှာတော့ဖိုတိုရှုတွေပေါ့နော်ဖိုတိုရှုတွေဆက်နေရဲ့ဒီနောက်ပိုင်းမှာတော့အဲ့ဒီဟုတ်ကဲ့လောလောဆယ်တော့ဖိုတိုရှုတွေအများပိုင်းရိုက်ဖြစ်ပါရှင်ကျွန်တော်အခုတလောအနည်းပြန်လှူရှာမှုကကျွန်တော်ဒီမဂ္ဂဇင်းတွေပေါ့နော်တောက်လျှောက်ရိုက်ဖြစ်နေပါတယ်ခင်ဗျဟုတ်ဟုတ်ကဲ့အခုလက်တော်တော့ဟိုပန်းတောင်းဆိုတဲ့ရုပ်ရှင်ဇာတ်ကားကြီးရိုက်နေပါတယ်အိုက်ကားထဲမှာတော့အန်ကယ်လေးတို့မပိုင်ဖြူသူကိုနေတွေးပေါ့နော်တခြားတရုပ်ဆောင်တွေအများကြီးလည်းပါဝင်ထားပါရှင်ကဲအမဗီဒီယိုစကားလည်းအများကြီးရိုက်နေတယ်လို့အမပရိုက်တက်လုပ်ငန်းတွေလည်းအများကြီးလုပ်နေပါတယ်။လက်တလုံးကတော့ဒီ PC တွေရိုက်နေတယ်။နောက်ထပ်ကျွန်တော်ကြော်ညာလေးတွေရိုက်ထားတယ်။ပြီးတော့ဟိုဒီခုနလပိုင်းထဲမှာတော့ဥစဉ်ရုံမော်ရိုက်တဲ့ဟိုထာဝရမေမေဆိုတဲ့ကားလည်းရိုက်ဖို့ရှိပါတယ်ဟုတ်။ဟုတ်ကဲ့ဗျာ။ဟိုလက်တလုံးဆိုလို့ရှိရင်တော့ကျွန်တော်တို့ဖုန်းကညာနှစ်ပါးပေါ့နော်။ကျွန်တော်ရဲ့ဖူဖူရဲ့ဒိုက်တာတော့ကိုစောအာယုံ။ဟုတ်ကဲ့ဟာတာကဟုတ်ကဲ့။လာတလောကတော့မင်္ဂလာဆောင်နေဆိုဖြစ်တယ်ပြီးတော့ဒီ MTV တခုရိုက်ဖို့ရှိရော group song ခေါ်ရမှာဆိုထားတယ်ဟုတ်ကဲ့ပါအခုလာတလောမှာဆိုရင်တော့ကိုပူစုနဲ့ရင်ခုန်ပေါ်ရင်ခုန်ဘက်ဆိုရဲအခွေလေးထွက်ထားတယ်ဒါပေမဲ့အမစသည်ရ Jewel ဆိုထားပြတာပေါ့နော်ကိုပူစုတဲမှာအဲ့ဒီအခွေလေးမှာဆိုထားတဲ့တခြင်းကို VCD ရိုက်ပြီးသွားပါပြီပြီးတော့ရှင်စသည်ရအခွေဆွေလန်းကြီးသူခွေတဲကဘာဖြစ်ချင်လဲဘာလုပ်မှလဲဆိုတော့တချင်ကို VCD ရိုက်ဖို့ရှိပါတယ်အစီအစဉ်ရှိတယ်ပြီးရင်ကြော်ညာရိုက်ဖို့အစီအစဉ်ရှိပါတယ်ပြီးရင်ခီးထွက်ဖို့လည်းရှိပါတယ်